သစ်ပေါ့နော်ဘိုးမျိုးသစ်ကဆိုတော့အစ်စ်တွေမတင်ပြီးတော့တာမဟုတ်ဘူးကျွန်တော်တို့ဆိုတော့အစ်စ်တွေအရင်တုန်းကပေါ့ခွေထုတ်ပေးတယ်တင်ပေးတယ်ခုနောက်ပိုင်းမှာစိတ်ပြစ်လာတာရောရှိတာပေါ့နော်အဓိကဘာလဲဆိုတော့ကျွန်တော်ကဆိုတော့အစ်စ်တယောက်တင်တယ်ဗျာဘာပိုင်းမှာဖြစ်တဲ့ပြဿနာအဲ့နာမည်မကြီးခင်ပေါ့နော်ကြီးပါအဲ့ဆိုတော့တဲ့ကအမျိုးတွေမရှိမန်နေဂျာတွေမရှိဘူးတော့သူကြီးစားလည်းမရှိအဲ့အချိန်မှာဘေးကရောက်လာမှမနေနာမည်ကြီးတာနဲ့အဲ့လိုပြဿနာကြောင့်နာမည်ကြီးတာနဲ့ဖုန်းမကင်တော့ဖုန်းဆက်အိတ်နေတယ်ကျွန်တော်ကည recording ရှိလို့ show ဝဲရှိအဲ့လိုလည်းပါတယ်ဒီကတော့နော်ဟိုပြောရရင်တော့ဟိုကျွန်တော်တို့အနေနဲ့ဘယ်လိုပြောမလဲဒီလိုမျိုးဖြစ်တာတော့နောက်ပိုင်းမှာကိုကလုံးလဲလို့ပြရသေးတယ်ကျေးဇူးတင်ကမှာချက်ကိုနာမည်ပါပါပါတော့ကိုကနာမည်ပါကျင်တာမဟုတ်ဘူးဒါပေမဲ့ဟိုသူတို့အောင်မြင်တဲ့အချိန်မှာကိုကဘာပဲပြောသူတို့ interview ဖြစ်တယ်မှာဖြစ်အတိမတ်ပြုပေးနေကျင်တာကျွန်တော်ကသူတို့ဒီလိုအချိန်မှာဘယ်လိုခွေထုတ်ပေးခဲ့ရတယ်ဒီမှာကအဲ့ပြဿနာမရှိကြဘူးဗောနော်ကျွန်တော်မရှိရဘူးသူတို့လည်းကျွန်တော်တို့ဟိုခွေထုတ်ကြတယ်ထုတ်ပြီးသွားတာ ਨੇ သူတို့ကဘာလို့မြင်လဲဆိုတော့ကျွန်တော်တို့ကဥမာပွဲရေဆိုကြတယ်ဗောဥမာဆိုတော့တိတိတော့ကျွန်တော်နာမည်ထုတ်ပေးလိုက်တယ်ထုတ်ပေးလိုက်တယ်သူတို့ဘာတင်လဲဆိုတော့ကျွန်တော်တို့ခွေထုတ်ပေးတဲ့ပုံမှာ show ပွဲတွေ free ဆိုကြတယ်ဗောနော်အဲ့တော့သူတို့မြင်တာဘာလို့တွေ့ဆိုအဲ့ free ဆိုကြတဲ့ဟာရဒါသူတို့ကအရင်နေ့နာခံခဲ့ကြတယ်ဗောအမှန်တော့သူတို့ဒီလိုမျိုးဆိုလို့နာမည်ကြီးတာသူတို့မသိကြဘူးအဲ့တော့နာမည်ကြီးတယ်ကျွန်တော်ကအခုဘယ်နှပွဲဆိုပေးတာလားအမှန်ပြောချင်တာ तू အဲ့လိုမျိုးဆိုချင်တဲ့လူပိုင်းမှာအများကြီးပဲအဲ့ဒါကြောင့်ကျွန်တော်နာမည်မှာဆိုတော့တိတိသိမ့်မထုတ်ပြပြတာအဲ့တော့အခုနာမည်မှာဖြစ်သွားတာဆိုကျွန်တော်လည်းမထုတ်လည်းမထုတ်ကောတော်တော်များများစင်ငယ်မထုတ်နိုင်ကြတော့အဲ့တော့အခုကဆိုတော့တိတိဆိုကျွန်တော်မြင်တော်တော်ဟိုမရှိတော့ဖြစ်သွားပြီအခုကျွန်တော်တို့နောက်ဆုံး4ပေါ်တော့4နာမည်ပေါက်တဲ့ဆိုတော့ကျွန်တော်တကယ်မရှိတော့ဘူးကျွန်တော်တို့လည်းအခုကဟိုအကြောင်းအဲ့လိုစိတ်ပြည့်မှုလည်းပါတယ်နောက်ဒီမိုင်းမိုင်းမှာလည်းချာပရိုဒျူဆာတွေလည်းရောင်းအောင်ကြတာလည်းပါပါပါတော့အဓိကတော့ခွေထုတ်အရန်ကြရောင်းရလဲကြတာပါတော့ဒါကြောင့်ခွေမထုတ်ဖြစ်တော့ကျွန်တော်တို့ရဲ့လည်းအများကြီးဒီမှာအဲ့တဲမှာကျွန်တော်ပြောပြတော်တော်များများလဲပါပါတယ်တချို့မပါရလို့ရှိပါတယ်ဒါပေမဲ့ဝိလိမ်မများသောအဖြစ်ချစ်ချစ်လိုက်ပါဟဲ့လားဥထွက်တဲ့နာမည်ကြီးလူငယ်ဆိုတော့ရောရှေ့ကဟိုဒါကျွန်တော်တို့နဲ့ပတ်သက်ခဲ့တဲ့လူတွေတော်တော်များများသူတို့ကိုသူတို့ပို့သိမှာကျွန်တော်ဒီအင်တာဗျူးဒီမှာမီဒီယာမှာပါသိမှာပါသူတို့အင်တာဗျူးဖြေတဲ့အခါမှာသူတို့ဘာဖြစ်သွားပြီညာဖြစ်သွားပြီဖြေတဲ့အခါမှာသူတို့ဘယ်ဘဝဖြစ်သလားဒီလိုမျိုးပြန်ဟာ record မရှိကြအောင်ပြန်ပြီးဩငါတို့လုတ်ပေးလဲလုတ်ပေးခဲ့တဲ့ကုမ္ပဏီကပါလဲဟိုတရင်ကျွင့်ရင်ဗျာကျွန်တော်တို့ချင်းတော့လာကတော့မကျွန်တော်မဆိုလိုပါဘူးကျွန်တော်တို့လည်းသူတို့ကချင်းတော့ချင်းတော့ကျွန်တော်တို့ဘာမှဖြစ်သွားတော့ဒါပေမဲ့အဲ့လိုသူတို့ထုတ်တဲ့နောက်ခွေမှာကျေးဇူးတင်လာမှာကိုယ့်နာမည်မပြောနဲ့ကိုယ့်နဲ့ပတ်သက်လို့ခွေတော်လောက်ဆောင်လာပေးဖို့စီမရှိကြဘူးရှိုးဝဲမလုပ်ပြဖို့ဆိုတာလေဒီကတော့ကျွန်တော်တို့အမြင်ပြောတော့ဒီမှာစပွန်ဆာအရင်လိုမရှိတော့ဘူးစီးပွားရေးအရလည်းခက်ခဲတယ်ဆိုရိုင်းနေကလည်းဟိုအရင်လိုဗျအားလုံးကသူ့ဟာနဲ့သူကပြဿနာကြီးကျွန်တော်ထင်တယ်သူ့အဆူသူဆူကွဲကုန်ကြတာလည်းပါတယ်အဲ့တော့အဓိကအကြောင်မလုပ်ပြတာနောက်တစ်ခုကလည်း EDM music ပေါ့နော် EDM music ကဒီမှာလုံနေကြတော့မလုပ်ပြကြတော့တာကျွန်တော်တို့ကလည်းဟိုနေဘယ်အဓိကဖိလုပ်ကြတယ်နောက်တော့ပြီးတော့ငွေနဲ့ကုမ္ပဏီ promotion တွေများလာလဲပါပါတယ်အဲ့တော့2020လောက်ကျတော့ကျွန်တော် show ပဲပြန်လုပ်မှာပါအခုကတော့အရင်တော့ကျွန်တော်တို့ချုပ်တယ်တနေ့ကိုဘယ်နှပွဲအူတယောက်မှမချုပ်တော့ဘာလို့လဲဆိုတော့အခုတော့မှဆိုတော့လည်းမချုပ်တော့ဘူးဆိုတော့အစ်စ်လည်းမထုတ်တော့ကျွန်တော်တို့ထိုင်ကြည့်နေတာဘယ်သူများအဲ့ဆိုတော့အစ်စ်ထပ်ထုတ်ပေးပြီလဲပေါ့နော်နောက်တစ်ခုကနာမည်ကြီးဆိုတော့ကျွန်တော်ဟိုနဲ့ကိုဂျွန်နဲ့ပြောပြပါတယ်အဆိုတော့အစ်စ်နာမည်ကြီးကိုထုတ်အောင်ကျွန်တော်တို့ကတင်ရတယ်နာမည်ကြီးကတော့လူတကာ93နဲ့ပေါ့နော်ဟိုလူကခေါ်အဲ့တော့ကျွန်တော်တို့အနေနဲ့ပြောရင်တော့ဟိုဒါပဲပြောဟိုနောက်ထုတ်မယ့်အရာကျွန်တော်အလုံးပေါင်းထုတ်စေချင်တယ်ကျွန်တော်တို့ကလည်းဥမာကိုဂျွန်နဲ့ပေါင်းထုတ်မလားဘယ်သူနဲ့ပေါင်းထုတ်မလားအဲ့လိုမျိုးပေါ့အဓိကတော့ဟိုဒီပတ်စံကကျွန်တော်တို့ကဗျာတေးကြတယ်ခွေထုတ်ပေးမယ်အဲ့ခွေပေါက်ထုတ်ခွေတွေထုတ်ရင်ပေါက်စေချင်3,500လောက်ကိုမှာ MPB ထွက်ရမယ် promotion လုပ်ရမယ်ဒါပေမဲ့အဲ့ဘုံမှာပြောင်းပတ်စံမရှိဘူးတော့ကျွန်တော်ဒီမှာလည်းစောက်စတဲ့နေမရှိတဲ့အတွက်ခွေထုတ်တယ်ထုတ်ပြီးသွားရင်အဲ့ဆိုတော့ねနောက်ခါမရှိတော့နိုင်ငံမှာလောက်ခိုင်မာတဲ့ contract တွေလုပ်ရမယ် तू show ဘက်တစ်ပတ် business blog ဆိုမယ်သူ့ရဲ့ဟိုတော်ပိုင်းပွဲတွေပါကျွန်တော်တို့အဲ့လိုခြိမရမယ်အဓိကတော့အဲ့လိုမှုပေါ့နော်အဲ့လိုပုံစံပြောရမယ်အခုကဘာဖြစ်နေကြလဲဆိုကျွန်တော်ကခွေထုတ်လိုက်တယ်ထုတ်ပြီးသွားတယ်ဒီမှာဖြစ်နေပြဿနာအဲ့ဆိုတော့နာမည်ကြီးကျွန်တော်တို့စီမလာတော့သူ့ဒိုက်တင်ကားကြတော့အဲ့ပုံစံလည်းအများကြီးဖြစ်နေအဲ့ပုံစံမှာချိန်ပြရမယ်မင်းသားအစ်စ်ကတော့ကျွန်တော်ဟိုလောဆယ်မတင်ဖြစ်ပါဘူးကျွန်တော်တို့လည်းအခုကအခုကျွန်တော်အစ်စ်တွေကဟို2020လောက်မှာမင်းသားတွေဟိုလက်ရှိကကျွန်တော်နာမည်ကြီးကိုရိုက်ပြတာမြန်မာလာမယ့်နှစ်မှာလည်းကျွန်တော်တို့မြန်မာနာမည်ကြီးတွေဒီကရိုက်ပြမှာပါဆိုတော့ရေဆိုလဲကျွန်တော်တို့အနေနဲ့ကဟိုအစ်စ်ကို2020လောက်မှာပြန်တင်ဖို့စိတ်ကူးရှိကျွန်တော်တို့ကိုယ်နိုင်လုပ်တဲ့ဘဘမျိုးစစ်ခွေမှာတော့အဲ့မှာအစ်စ်တွေအများကြီးပါမယ်ကျွန်တော်တို့လည်းအလားအလာရှိလို့တွေ့တာရှိတယ်ဒါပေမဲ့အဲ့လူတွေဆိုလဲကျွန်တော်လာပြောကြတယ်တချို့တွေဆိုလေဟာသူတို့ထုတ်ပေးကြပါထုတ်ပေးကြတယ်ဒါပေမဲ့လည်းကိုရီးယားရဲ့ရှေ့မှာစိတ်ပြက်ခဲ့တာအများကြီးရှိတော့အဲ့တော့ဒါပေမဲ့လည်းမထူးဆန်းပါဘူးတော်တော်များများဒီလိုဖြစ်နေတော့ကျွန်တော်လည်းအကြောက်အဲ့တန်တော့ခံရတော့ရှိနေပါပြီအဲ့တော့2020မှာတော့ကျွန်တော်ကိုပိုင်း single ခွေဆိုတော့အစ်စ်နှစ်ယောက်လောက်ထုတ်ပေးပြီးမှာပါအဲရုပ်ရှင်ရောနဲ့ teamwork ပို့ဖြစ်တာပါသူကလူအများကြီးလို့လို့ကဂီတာကြတော့ကျွန်တော်လူနေနေတယ်ပေါ့နော်ဒါပေမဲ့မတူတဲ့ system ကရုပ်ရှင်ကလည်းသူ့အားနဲ့သူပါပဲပုံစံတော့ဟိုအမှုပြညာတော့အခြေခံပြီးမဲ့သွားတဲ့ flow ကမတူဘူးအဓိကတော့ရုပ်ရှင်ပဲလို့ဂီတာပဲလို့ quality ပေါ့နော်ကိုလုတ်ခဲ့တဲ့ဟာကကိုပြန်ခန်းစားရတော့ကျွန်တော်ရုပ်ရှင်ကတော့ရိုက်တယ်ကိုရိုက်တုံးနဲ့မကောင်းရင်ယုံမွဲအောင်လည်းအကကောင်းမှုမလွယ်ပါဘူးဒါကြောင့်လည်းကျွန်တော်တို့ကအခုကရုပ်ရှင်ရိုက်တော့လေတစ်နှစ်ကို3-4ခါပဲရိုက်ဖြစ်တာအများကြီးတော့မရိုက်ကြအောင်အများကြီးရိုက်ရင်ယုံဟိုဟာကားတွေကအများကြီးဖြစ်နေတော့ဟိုနောက်ကျသွားမှဆိုလို့ချို့ဟာကားတွေရိုက်တုံးကတော့ကြီးရတယ်ယုံတင်တဲ့ကောင်ကမရှိရဘူးအဲ့လိုမျိုးဖြစ်ကုန်တာလည်းအများကျွန်တော်တို့ရှင်းမှာအဲ့လိုဖြစ်ခဲ့ပြီးသွားပြီကျွန်တော်ကတကားရှိတယ်ပေါ့နော်အဲ့ကြောင့်ပါအဲ့
အဓိကအပရိုဂျူဆာမရှိဘူးလေကျွန်တော်တို့ကတကယ်တော်တယ်တကယ်ကောင်းတယ်ကျွန်တော်တို့စပ်တယ်လို့ရပါတယ်ပရိုဂျူဆာမရှိတာတော့ဦးနာအပရိုဂျူဆာတွေရလဲဦးနာတို့ဒါကတော့စီးပွားရေးလောက်တာပဲလေအတို့ပြညာချစ်တယ်တခွေတို့နှစ်ခွေတို့တွေရှုံးတယ်အဲ့တော့ရှုံးပေမဲ့တို့မှတစ်ချက်ဘာနဲ့ကာပါလို့မလဲပေါ့နော်အဲ့တော့အခုဒီမှာအဲ့ဟိုကျွန်တော်အခွေထုတ်ပေးတဲ့စီကဲနေပေါ့နော်ဒီဖောင်နေရစာဖော်မက်တစ်ခုပြန်ပြောင်းရမယ်ဥပမာဒီတစ်လုံးသူ့ရဲ့အခွေထုတ်တယ်ဘယ်နှစ်စာတို့ချုပ်ကြအောင်အဲ့လိုနိုင်ငံတကာလို contract ပြောင်းရမယ်အဲ့ဒါကြီးလေပြောင်းမှရမှာပေါ့နော် record တစ်ခုရှိနေတယ်ပေါ့နော်ဟိုဘယ်လိုပြောမလဲဘာကြောင့်လဲပြင်းအချိန်မှာကိုထုတ်ခဲ့တဲ့အခွေနောက်တစ်ခုကနေကြတော့လေဗျာဒီဆိုတော့အခွေထုတ်တယ် online မှာဘလာဘောအခုကသူတို့မှာခုခုဝယ်တယ်ဗျာဥမာအခွေလွမ်းမိုက်ခွေဝယ်တယ်ရွှေတူးခွေဝယ်စတဲ့ခွေအဲ့တော့အဲ့လိုခုခုဝယ်တဲ့ခါမှာပို့ပြီးပြန်အောင်တာပေါ့နော်အဓိကတော့ဟိုဆိုတော့ရေးအခွေထုတ်တယ်ဆိုတာတော့ကျွန်တော်အလူလို့တဲ့သဘောပါပဲ